明了吧？ကျွန်တော်21ရက်နေ့2024ခုနှစ်ဒီနေ့ကြော်ရင်ညာဂိမ်းပိုင်းတင်ဆက်မှုမှာကျေးဇူးပါဒီနေ့ညတော့တန်ခါရအရှင်သူမြတ်များထံသူမြတ်ကျော်မှရှောက်ထားချက်လို့ပြောရအောင်လွန်ခဲ့သောရက်များစီကအကိုတိုင်ဝိနိမိတယုံကျမ်းပြုဆရာတော်ကိုဖတ်စစ်တက်ကတနက်နေ့ပြစ်ခတ်မှုကြောင့်ကျန်တော်မူသွားခဲ့ပါဒီတရင်ကိုအားလုံးသိပြီးသားဆိုတော့အခြေချက်ပြီးမပြောလို့တော့ဘူးပထမပိုင်းကာလတွေမှာဖက်စစ်တက်ဟာမြောက်ဝတီအစရှိတဲ့ MRTV ဘောလိန်ဘောမကလင်ကကြစ်ဘောင်းစုံနဲ့ PDF ကပြစ်တယ်ဆိုပြီးကလင်ကကြစ်လောက်ကြသေးတယ်ဗျဟင်းဒါပေမဲ့ကန်တော်ကြီးဆရာတော်ဖျားကြီးရဲ့တတိရှိရှိနဲ့အမှန်တရားတိုင်းဓမ္မနဲ့အညီယက်တိမိကြားချက်ထွက်ပေါ်လာအပြီးမှာတော့စစ်တက်ဟာကလေးကမာကလေးကကြည့်ယုံမာမှုတွေအကုန်ဘူးပေါ်တယ်လို့ပေါ်ပြီးအခုဆိုရင်ကတော့ဒီဆရာတော်ဘုရားကြီးရဲ့အန်ဒီစိုးရင်ဘွေရာရှိရဆိုတဲ့တင်းတွေထွက်ပေါ်နေပါတယ်နော်စစ်တပ်တစ်တာလို့ဒီကတိတိကျကျလက်တယ်တရားခံကြီးပေါ်ပေါက်လာနေပါအဲ့တော့ဝိနည်းမိတော်ဆရာတော်ကြီးဟာချန်ပီယံဆရာတော်ကြီးဖြစ်ပါဒီဆရာတော်ကြီးဟာ2021ခုနှစ်10ရက်နေ့မှာဖေဖော်ဝါရီ10ရက်နေ့မှာစေအနာတိုင်းတော်ကိုစန့်ကျင်ကြောင်းဝိနည်းမီဒီယာကိုကြောင်းတိုက်အပါဝင်ကြောင်းတိုက်ပေါင်း11ခုကစန့်ကျင်ကိုကဲ့တော်ပြင်ညာချက်ဖောက်ထားနေတယ်ဆိုတော့ဒီပြစ်ကတ်မှုဟာဖက်စစ်တပ်ရဲ့တမင်ရည်ရွယ်ချက်ရှိရှိပြစ်ကတ်မှုလားလို့စဉ်းစားစရာရှိပါဒီလိုပဲနိုင်ငံတော်ကတော့ရှိတယ်တန်ခါတော့အရှင်သူမြတ်များဒီကိစ္စကိုတေချာစဉ်းစားဖို့လိုပါတယ်ဖက်စစ်တပ်ဟာသူ့ကိုစန့်ကျင်ခဲ့ရင်ဗိုက်ကြီးတွေတော့မထားဘူးဖျားလည်းမထားဘူးရဟန်းတံမာလည်းမထားပါဘူးဒါပေမဲ့ကတက်တည်ပြနေလေဆိုတဲ့အချက်တွေကိုကျွန်တော်ဒုတိယပိုင်းမှာဆက်ပြောမှာဖြစ်ပါတယ်အဲ့တော့တတိုင်းဒီလုံးချိန်မြုံးကဲ့သို့ဦးကျွေးပူဆွေးတော့ကရောက်ရတဲ့အဖြစ်ကိုဖန်တီးသူဟာဖက်စစ်တဲ့ဖြစ်ကြောင်းရှင်းရှင်းလင်းလင်းလက်သေးတရားခံပေါ်ပေါက်လာတဲ့အတွက်ဆရာတော်ကြီးဟာရွှေကျင်ဘဟုကာယအစီဝေးဘွဲအတွက်ငန်းစုံကိုကြွားရောက်သွားတာဖြစ်ပါတယ်အဲ့တော့ရွှေရှင်သာသနာပိုင်ကြီးလို့ခေါ်တဲ့တီတကူဆရာတော်ဒီကဲ့သို့မိပုံမိတ်ချမလဲလဲတိုက်ပြီးတဝန်းကစောင့်မျှော်ရရရှိပါတယ်ဓမ္မဗျာအမှန်တရားမြတ်တာဗုဒ္ဓဟာအမှန်တရားနဲ့တရားမြတ်မှုဓမ္မအတွက်အဲ့ဒီခေတ်ကဟုတ်တယ်အိန္ဒိယနိုင်ငံမှာအမျိုးဆက်တွေကွဲခြားထားပြီးရှေးရိုးဆွဲဒလိထုံးတန်းတွေကိုရှိုက်ချိုးတော်လှန်ပြီးတော့ဗုဒ္ဓရဲ့အယူအဆဖြစ်တဲ့တန်းတူညီမျှတာသနာတော်မှာအရင်တန်ခါတန်ခါပါဝင်တဲ့လူတာသနာပါဝင်တဲ့လူပရင်ဖြစ်ဖြစ်ဘာဖြစ်ဖြစ်တရောင်းစားဖြစ်ဖြစ်နောက်မှဝင်တဲ့လူကရှစ်ခုဥချပရင်မဲဖုန်ကြီးဝွေဝွေစက်တာတယ်ပဲဖုန်ကြီးဝွေဝွေဒါတောက်တည်ပြီးသားတန်းတူညီမြအမျိုးဆက်ပုံနာမျိုးဘာမျိုးမှမရှိဘူးဆိုပြီးတော့ဗုဒ္ဓခက်ကအိန္ဒိယနိုင်ငံရဲ့လူမှုစနစ်ကြီးကိုရိုက်ချိုးတော်လှန်ခဲ့ပြီဖြစ်ပါတယ်ဓမ္မအတွက်အမှန်တရားအတွက်တရားမြတ်မှုအတွက်နော်အဲ့တော့ကျွန်တော်အခုအဓိကပြောချင်တာကဒီအကြောင်းတွေကိုပြောရင်းနဲ့မြဝန်းထဲမှာရွှေရောင်အောင်တော်လန်ရေး2000ခုရွှေဝါရောင်တော်လန်ရေးစီကိုကျွန်တော်ပြန်မြင်မိပါတယ်ဗုဒ္ဓသားတော်ယဟန်တော်များဟာစွန်ကိုစက်ကလှူဒန်းနေတော့ဒကာဒကမများ73စီသေးကုံစင်းလုံးတက်လာတာကြောင့်တကားတကမာရီရဲ့တောကပြာပါရတဲ့မြဝေခန်စားရင်အစိုးရကို2000ခုရွှေဝါရောင်တော်လန်ရေးဆိုပြီးတော့အရေးဆိုခဲ့တာတန်ခါတုဟာတကမာနဲ့တသားလေးလူလူနဲ့တသားလေးရက်တည်ပြီးတော့အာနာရှင်ကိုအရေးဆိုခဲ့တာအဲ့ဒီကာလကိုပြန်မြင်အောင်မိပါတယ်အခုကာလမှာဒီနေရာကနေလူမြကျော်ကပြည်တွင်းပြည်ပမှာရှိတဲ့ယဟန်တန်ခါတော်များလေးမြတ်စွာရှောက်ထားလိုတာကအရှင်ဘုရားတို့노ထကြပါတော့
ယဟန်တန်ဃာတွေကိုဖျားတွေကိုဖျားငွေတွေကိုမတရားရယူတိမ့်ပိုက်ယဟန်တန်ဃာတွေကိုတပ်ဖြတ်ကန်ချောက်ကန်ချောက်ရက်ဆက်ထောင်သွင်းအချင်းချလူဝင်လက်မရရုံမှာဤကဲ့သို့သောဖက်စစ်အာဏာရှင်ကိုမြန်မာပြည်၌ရှိရသောဗုဒ္ဓဘာသာယဟန်တော်များယဟန်ရှင်ကိုပြည်သူအများမှညီညီညွတ်ညွတ်နဲ့စန့်ကျင်ပုံကန်ကြပါရန်လူမြတ်ကျော်မှတန်ခါတော်ရှိသူများတဲ့လေးမြတ်စွာရှောက်ထားပါအရှင်ဘုရားတို့မိုးထားကြပါလို့အရှင်ဘုရားတို့ကိုပစ္စည်းလေးပါတိုင်ခါတင်ငန်းစွန်းပစ္စည်းကြောက်အရှင်ဘုရားတို့ကိုနှိမ့်စဉ်စွန့်ကပ်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားတက္ကဒကမတွေဟာအင်မတန်အတိဒုက္ခအတိဒုက္ခရောက်နေကြရပါပြီဗျာဖစစ်တဲ့ရုပ်မှမူကြောင့်ဒီကနေ့ကုံစင်းတို့အရှင်ဘုရားတို့ကိုစာဦးစာဖျားလူနေတဲ့တက္ကဒကမတွေဒီကနေ့မျက်ရည်နဲ့မျက်ခွတ်တောကပြာပါရတွေနဲ့ဒူးနဲ့မျက်ရည်တုံနေရပါတယ်အရှင်ဘုရားတို့အရှင်ဘုရားတို့ဗုဒ္ဓသာသနာတော်မှာကျမ်းကျမ်းစာစာပေများစီးပူးနိုင်အောင်စာသင်တတ်အသီးသီးယဟန်တော်မှာစိတ်အေးကျန်းစွာပရိယတိပရိပတိပရိဝေရဆိုတဲ့သာသနာ၃ရပ်ပြုတ်နိုင်အောင်တက္ကဓမ္မတွေဟာစာဦးစာပြားကိုကတ်လူပူဇော်ခဲ့ပါတယ်အဲ့လိုကတ်လူပူဇော်နေတဲ့မြန်မာနိုင်ငံတွေကတက္ကဓမ္မတွေတတိုင်းပြည်လုံးတောကပင်လဲဝင်နေပါပြီအရှင်ဘုရားတို့အရှင်ဘုရားတို့ကိုစွန့်ကပ်နေတဲ့တက္ကဒကမတွေကြီးပဲလားဆိုတော့တပည့်တော်တို့ဗုဒ္ဓလှိုင်းတရားမှာဗုဒ္ဓရုပ်ွားတော်ကြီးဗောဓုဇာနဲ့အဖြတ်ခံခဲ့ရပါတယ်ဗျာအနည်းဆုံးတော့ထပ်ဥပမာပေးမယ်လက်ရှိမြန်မာနိုင်ငံရင်းကနိုင်ငံတော်တန်ခါနာကအဖွဲ့ဝင်ဆရာတော်ဝင်းနိမိတ္တယုံចောင်းတိုက်ဆရာတော်ကြီးစစ်တကတနတ်နဲ့တက်လိုက်ပါတယ်ဗျာတနင်္ဂနွေကျမ်းပြုဆရာတော်တော်နိုင်ငံတော်တန်ခါနိုင်ကဆရာတော်တော်တာမန်ယဟန်တော်ဆိုရင်တော့အစတော်ရှာရှာကြရပါလားအရှင်ဘုရားတို့မြန်မာနိုင်ငံကြီးကယဟန်တန်ခါယဟန်တန်ခါအပေါင်းဘူးလေးလေးနက်နက်ရှောက်ထားဥတင်လိုတာကအရှင်ဘုရားတို့노ထကြ노ထကြပါဘုံတော်မတရားတော့ဘုမတရားမန်းဓမ္မဘုဓမ္မမန်းပြက်ပြက်သားသားထင်ထင်ရှားရှားသိမြင်ပြီးတော့ဓမ္မနဲ့အမှန်တရားဖြတ်ကတက္ကဒကမတွေရဲ့စွန်းကတ်လှူတဲ့တက္ကဒကမတွေရဲ့ဖြစ်တဲ့ဒူဒူဘက်ကတိပိဝဝရက်နေပြီးဖတ်စစ်အာနာရှင်စနစ်ကိုအတူတကွစန့်ကျင်ကပ်ပွက်ခြေမုံကြပါရန်လေးမျက်စွာရှောက်ထားအပ်ပါတယ်ဒီကနေ့ဆိုရင်ဝိနိမိတယုံကြောက်တဲ့စာသင်သားဟောင်းများကဖတ်စစ်အာနာရှင်စနစ်ကိုပြင်းပြင်းထန်ထန်ကန့်ကွက်ကြောက်ဝိနည်းတော်ဆရာတော်ကြီးရဲ့စစ်တကပြစ်ခတ်မှုကိုရှုတ်ချကြောင်းလက်မခံကြောင်းဖက်စစ်အာဏာရှင်စနစ်အမြင့်ပြတ်ချိန်မုံမှသာဗုဒ္ဓသာသနာတော်စီပင်မယ်ဆိုတဲ့အကြောင်းကြေညာချက်ထုတ်ပြန်ထို့သူနေဦးတော်လိုင်းတန်ခါကိုရကလည်းကြေညာချက်ထုတ်ပြန်သားသူမန္တလေးတန်ခါယဟန်ပြုံများတမကကလည်းကြေညာချက်ထုတ်ပြန်ထားပါလေကမ္ဘာလုံးဆိုင်ရာဗုဒ္ဓသာသနာတော်ကိုယုံကြည်တောက်ဝင်ကြသောယဟန်ရှင်လူပြည်သူအပေါင်းကလည်းမကြခင်မှာပြင်းပြင်းထန်ထန်တုတ်ပြန်မှုတွေရှိလာပါတော့ဗျာဒီနေရာမှာတခုမေးခွန်းထုတ်ချင်တာကရွှေကျင်သာသနာပိုင်ဆိုတဲ့တီတီကူဆရာတော်ဘုရားကြီးထံဒီနေရာကလူမြတ်ကျော်လျှောက်ထားချင်တာကမာရဝီဇယစမိုင်းမလင်းတော့ဘူးလားဗျာဟွတမဟုတ်တမပဲတိပေးကြပါတရားမြတ်မှုအမှန်တရားကိုအမှန်တရားတိုင်းသိမြင်ပြီးဗုဒ္ဓကဲ့သို့မမမမခိုင်ခိုင်မာမာယက်တီပေးကြပါဗုဒ္ဓသာသနာတော်ကိုဥထိတ်ထားပြီးထေရဝါဒသာသနာတော်ထိုးကားပါတယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကြီးမှာယဟန်တန်ခါပေါင်း9သိန်း4သိန်းသီလရှင်အပါဝင်9သိန်းသိန်းနဲ့ချီတဲ့သာသနာ뇌ဝင်ယဟန်ရှင်လူယဟန်တန်ခါများနဲ့သီလရှင်ဆရာကြီးဆရာလေးများကစစ်တပ်ရဲ့ရုပ်မှာပတ်ဆက်မှုများကိုထင်ထင်ရှားရှားပြက်ပြက်သာသာသိမြင်ပြီးလက်ညှိုးငေါငေါထိုးကန့်ကွက်ဆန့်ကျင်ပေးကြပါဗျာတာတော်လန်ရေးတွေမတော်လန်ရေးတွေပြောနေတာမဟုတ်ဘူးဗျဓမ္မအဓမ္မကိုပြောတာဖြစ်ပါတယ်ဓမ္မအဓမ္မ
အရှင်ဘုရားတို့နှလုံးသားထဲမှာကိန်းဝင်နေတဲ့ဓမ္မကိုဖော်ထုတ်ပေးကြပါဗျာအရှင်ဘုရားတို့တင်ကြားနေတဲ့ဓမ္မကိုဖော်ထုတ်ပေးကြပါဗျာအဲ့တော့မိကိုလာရနောက်ကိုမလိုက်ပဲမိကိုဘယ်ကလာလာလဲကိုကြည့်ရင်တော့မိဘုံကလာမိဘုံကိုနှိမ့်တက်မှဒီမိကိုပြောက်ဖြစ်ပါတယ်ဒီကိစ္စအားစစ်တပ်ကတောင်းမှန်ပါတောင်းမှန်ရုံနဲ့မရောက်ဘူးပြန်တောင်းမှန်ပါတောင်းမှန်ရုံနဲ့သာသနာအာဇာနည်တပါဗုဒ္ဓသာသနာအတွက်နေလိုလတ်လို့ကြမ်းမြူစီရတော့တပါအင်မတန်တန်ဖိုးကြီးလာပါတော့ရန်တပါအတက်စစ်တကတက်နဲ့ပြစ်လိုက်တာထိုက်တံပါရည်လားမြတ်ဒီဖက်စစ်တက်အုတ်ချုပ်နေသူတွေယဟန်သံဃာတွေရောသီလရှင်ဆရာကြီးဆရာလေးများဘောနိုင်ငံတော်သံဃာနာကဆရာတော်များဘောပြည်သူလူထုယဟန်ရှင်လူကြောင်းသားပြည်သူအပေါင်းမှာဘလို့နီးနေမှမလုံခြုံဘူးဆိုတာထင်ထင်ရှားရှားသိမြင်ကြပါရဲ့တွေ့တော်လူမြတ်ကြောင့်အထူးရှောက်ထားပါအမဘုအမှန်အမဘုအမမန်းသိဓမ္မကိုဓမ္မမန်းသိပြီးအရှင်ဘုရားတို့နှလုံးသားမှာကိန်းဝတ်တဲ့ဓမ္မတွေကိုရေရေဝင်းဝင်းဖော်ထုတ်ပြီးအရှင်ဘုရားတို့ရဲ့သုဒ္ဓကတက္ကမတွေရဲ့တောကပြာပါဒအပူမီးတွေကိုညင်တက်ပေးကြပါရဲ့တပည့်တော်မြတ်ကျုံပါလေးလေးနက်နက်အထူးရှောက်ထားလုပ်ပါတယ်ရဟန်းတန်ခါပေါ့ငါသိမိပါဘူးဒီလိုနိုင်ငံသူနိုင်ငံသားတွေဟာစွန့်မပြတ်စေရပဲမိမိငတ်တင်ငတ်ပေးစေဆိုပြီးစောင်းစားပြကတ်လူထားဘူးတဲ့အတိလေးရှိခဲ့ပြီးတော့နိုင်ငံသူနိုင်ငံသားတွေရဲ့တောကမျက်ရည်တွေကိုတုတ်ပေးဖို့ဖက်စစ်အာဏာရှင်ကိုဆန့်ကျင်ပေးကြပါရဲ့နိုင်ငံသူနိုင်ငံသားတွေကိုစားတပည့်တော်မြတ်ကျုံကရှောက်ထားအပ်ပါတယ်ဗျဒီရှောက်ထားမှုမှာနိုင်ငံလုံးမှာရှိတဲ့ယဟန်တန်ကကိုရင်ကြီးကိုရင်လေးပါမချန်ရှောက်ထားမှုတွေမှာအကျုံးဝင်ပါတယ်အမှန်ကိုအမှန်ဓမ္မကိုဓမ္မတီပေးပြီးတော့ဖော်ထုတ်ပေးရင်ကျင်းတတ်လာပါနောက်တစ်ချက်ကအစဦးပထမပြောခဲ့တယ်ရွှေရောင်တန်ကအရေးခင်းတော့တက္ကတကမလေးမှာကမလေးဘက်မှာပြက်ပြက်တတ်တာရက်တီခဲ့တဲ့တန်ကတော့တန်ကခေါင်းဆောင်လေးဖတ်လာခဲ့ပါတော့ပြောရင်ရဟန်းတန်ခါများထံလူမြတ်ကြုံမှလေးစားစွာရှောက်ထားကြပါဗျာဒီနေ့တော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်